အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့ကျွန်တော်ဖတ်ပြပေးမယ့်စာအုပ်ကလေးကတော့စာရေးဆရာကြီးဆရာတက္ကသိုလ်ဖုန်နိုင်ရေးသားထားတဲ့နှင်းငွေတထောင်မိုးတမောင်ဆိုတဲ့စာအုပ်ကလေးရဲ့အပိုင်း၉ကိုဆက်လက်ဖတ်ပြပေးသွားမှာဖြစ်ပါတယ်အခန်း၉ဆောင်းသည်နှွေဘက်သို့ရိုင်လာ၏ဆောင်းသည်နှွေဘက်ရိုင်လာကမှမန္တလေးပတ်ဝန်းကျင်သည်ပို၍ပင်လှပလာသည်ထဏောင်စုဖြူနှင့်ကနာရပင်တို့ကစိတ်မြနေစေတွင်တမာရွက်တို့ကစကြွေနေကြပြီဆောင်းရင်းရိုင်တွင်လေဝန်းရစ်ခါခွေရွက်ဝါကြွေနှွေမှုမှုဟူသောမြမောင်းမောင်းပတ်ပြိုးမှဒီစာပိုက်ကပေါ်ကျူးသောလှတို့ကိုညင်အားစာပြူပြီးရွက်ဝါကြွေနှွေမှုမှုဟုတ်လိုက်လေသည်နှွေတော့မဟုတ်သေးနှွေမှုမှုနှွေရောက်လူပြီးတမာရွက်တို့ကဥဥဖြားဖြားစာကြွေပြကြပြီးနှင်းတို့မှရှိသေးသည်ရှစ်ခွန်တိုင်းကအုံမန်းရည်စဲပေါက်ပင်လဲပင်တို့ထက်ဗရမယားပွင့်နီတို့ရဲရဲနီနေပြီးအော်အော်တန်စာကြရသောနှွေလာတာသည်ညင်ပြပြအချိန်တွင်ဥမြင့်ရသည်တကောင်ကျော်သည်ထိအိမ်မော်ထတ်တွင်အလုံများနေသည်ဇပွဲပေါ်တွင်တိတ်ခွေလေးတွေကစီနေ၏စုစုပေါင်း10ခုရှိပြီးဖွင့်ထားသောရီကော်ဒါမှမွန်းမွန်း၏အတန်လေးသည်တိုးတိုးပေါ်လာနေ၏အဲ့ဒါပဲထပ်တလဲလဲပြောနေရတယ်မွန်းမွန်းစိတ်မရှိတော့ဘူးဆရာဥမြင့်ရကပြောမိ၏စိတ်ဆင်းရဲတာမွန်းမွန်းပြောပါရောလားမွန်းမွန်းမှာဘာမှစိတ်ဆင်းရဲတာမရှိခဲ့ဘူးစိတ်ဆင်းရဲတာကလက်တီသွားမှအဲ့ဒီနောက်တော့စိတ်ကချမ်းသာနိုင်ပါဦးမလားဆရာပဲစဉ်းစားကြည့်မမွန်းအတန်လေး၌ဒေါသရဲ့အနှဲငယ်လွှမ်းနေ၏ဆရာစိတ်ညစ်သွားပြီလားမမွန်းကိုခွန့်လွတ်ပါဆရာမမွန်းဘယ်သူ့ကိုမှစိတ်ညစ်အောင်မလုပ်ချင်ပါဘူးမမွန်းဝင့်နေမမွန်းပါဆရာဝင့်လို့ပဲမမွန်းတော့မှတ်ထားတယ်ဥမြင့်ရသည်ရီကော်ဒါကိုပိတ်လိုက်သည်ယခုချိန်ထိမမွန်း၏ဖီဆန်ခြင်းကိုသူမဖြိုဖျက်နိုင်သေးဥမြင့်ရသည်မှတ်ချက်တွေတည်ထားသောစာရွက်ကိုကြည့်သည်တာမန်ကြည့်တော့မမွန်ဤစကားလေးတွေ၌မတင်ခါဖွဲရုတ်တရက်မတွေ့ထတလဲလဲပြောသောစကားလေးတွေတော့ရှိနေသည်မမွန်စိတ်ချမ်းသာခဲ့ပါတယ်မမွန်မှာလိုလီသေးမရှိဘူးဒက်ဒီနဲ့မမီကိုမမွန်တနာတယ်မမွန်ဟာဒက်ဒီနဲ့မမီပေါ်ဝင်ထုတ်ဝင်ပိုးကြီးဖြစ်နေတယ်ကာကွယ်ခြင်းစိတ်ရောဂါကာကွယ်ခြင်းဒါကိုတော့ဥမြင့်ရွယ်သိပြီးဘာကိုကာကွယ်ထားပါသနည်းဥမြင့်ရွယ်သည်မျက်မှောင်ကျုပ်စဉ်းစားနေရမှာရုတ်တရက်လှုပ်ရှားလာ၏ရီကော်ဒါ၌တက်လျက်ရှိသောတိတ်ခွေကိုဖြုတ်ယူလိုက်သည်ထို့နောက်ဇပွဲပေါ်မှတိတ်ခွေတစ်ခုကိုရီကော်ဒါ၌တင်လိုက်သည်ပထမဆုံးနေ့ကသွန်းထားသောတိတ်ခွေပါဥမြင့်ရွယ်သည်ခြေပိုင်းတွင်လွန်သွားအောင်တိတ်ခွေကိုအမြန်လဲစေသည်နောက်ပိုင်းကျအတန်ထွက်အောင်ဖွင့်သည်ရီကော်ဒါမှမိမိနှင့်မွန်မွန်တို့အပြန်အလှန်ပြောတန်ပေါ်ထွက်လာ၏နောက်ဘာပြောရအောင်မလဲမွန်မွန်ပြောချင်တာပြောပေါ်ကြောင်းကြောင်းကပြောလို့ကုန်ပြီဒါဖြင့်အိမ်ကြောင်းပြောအိမ်ကြောင်းအဲ့ဒါတော့ဆရာမမွန်တို့အိမ်ကိုဆရာလေးရောက်ဖူးသားပဲဟာကိစ္စမရှိဘူးပြောပါမမွန်တို့အိမ်ကပြောဖို့ကောင်းပါတယ်ဆရာကိုမမွန်ပြောဖူးတယ်မဟုတ်လားမမွန်တို့အိမ်ကလွတ်လပ်တယ်လို့မမွန်လှုပ်ချင်တာလှုပ်နိုင်တယ်မမွန်ကလည်းမဟုတ်တာမလုပ်ပါဘူးမမွန်ကိုမမွန်ပြောအောင်နေတာပဲလीပြီးတော့မမများလည်းရှိတယ်မဟုတ်လားမမများအကြောင်းကိုပြောရအောင်မလားဦးမြင့်ရွယ်ကရီကော်ဒါကိုပိတ်လိုက်သည်တွေ့ပြီယခုမှတွေ့ပြီအော်ညှက်လိုက်ပါပြီမမွန်ကတင်းချောင်ထားသည်ဒါကိုဆော့ဆော့ကတတိမပြူမီအိမ်အကြောင်းကနော်မြသွေးအကြောင်းစီလှဲ့သွားသည်ဘာကြောင့်လှဲ့ရသနည်းအဖြေကရှင်းပြီမိမိအတွက်ကရှင်းပြီဥမြင့်ရသည်တိတ်ခွေများကိုစနစ်တကျပြန်သိမ့်သည်မနဲ့ပြန်ဆိုရင်မမွန်နဲ့တွေ့ရအောင်မီမနဲ့ပြန်သည်ကုသခန်း၌နောက်ဆုံးတွေ့ရခြင်းဖြစ်လိမ့်မည်ထင်သည်ဒီနေ့မှာမမွန်ကတကိုယ်လုံးပန်းနူရောင်ဆင်ထားသည်ထမိန်လေးကလည်းပန်းနူရောင်အင်ကြီးလေးကလည်းပန်းနူရောင်ရင်ခွဲဆွဲတာအပါးစားလေးကလည်းအနှဲငယ်သာပိုရင်းသည့်ပန်းနူရောင်အဝတ်စားမှပန်းနူရောင်ကဟတ်သဖြင့်အသားလေးတွေကလည်းပန်းနူရောင်ပြည့်နေသည်ချယ်ရီပန်းခိုင်လေးလိုလှနေသောမွန်မွန်သည်ကုသခန်းကလေးမော်တွင်ထိုင်နေ၏မျက်နှာလေးကမူအနှဲငယ်နွမ်းနေ၏အော်ပင်ပန်းရှာပြီမီတစ်ပတ်လျင်၅ချိန်နှစ်ပတ်ဆိုတော့၁၀ချိန်ယနေ့နေ့မှဆိုရင်၁၁ချိန်ကုသရေးဟူသည်မှာစင်စစ်စိတ်တိုက်ချင်းတိုက်ပွဲပါမတိစိတ်နှင့်အတိစိတ်အတိတ်တင်ညာနှင့်ပြစ္ဆုတ်ပံအမှန်တရားအဝိဇ္ဇာနှင့်ဝိဇ္ဇာရင်းတို့၏တိုက်ပွဲပင်ပန်းလာသောစိတ်ဒဇတိုက်ပွဲပါမွန်မွန်သည်တက်ပြင်းကလေးရှိုက်ပြီးမေ၏ဒီနေ့လေဟိုနေ့တွေကလိုပဲထပ်ပြောနေရအောင်မလားဟုတ်တယ်မွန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 ်မပြောချင်တော့ဘူးဘာဖြစ်လို့မပြောချင်ရတာလဲမွန်မွန်မပြောစရာကုန်ပြီတကယ်တကယ်ပေါ့ဆရာကဘာလို့အဲ့ဒီလိုမေးတာလဲမွန်မွန်မပြောစရာတွေရှိပါသေးတယ်မမွန်ကသူ့ကိုမျက်မှောင်လေးကျုပ်၍ပြန်ကြည့်သည်ဆရာကဘယ်လိုလုပ်သည်တလဲဆရာကိုပြန်ပြောမနေနဲ့မမွန်ဂရေမမအိပ်ပါ
မွန်းမွန်ထိုင်ပြီးမပြောရဘူးလားမွန်းမွန်အိတ်ဖို့ကြောက်နေသလားအိုးဘာလို့ကြောက်ရမှာလဲမကြောက်ရင်အိတ်ပါမွန်းမွန်းမွန်းမွန်ကသူ့ကိုစိုက်ကြည့်နေ၏သူကအေးချမ်းစွာပြုံးပြပြီးမွန်းမွန်ကိုပြန်ကြည့်နေ၏မွန်းမွန်သည်တက်ပြင်းကလေးတစ်ချက်ထပ်ချပြီးဂရင်ထက်တွင်အိတ်၏သူကခေါင်းရင်းကလထိုင်တွင်ဝင်ထိုင်၏ကဲပြောမွန်းမွန်မွန်းမွန်ဘာပြောရမှာလဲကောင်းပြီဆရာပြောမယ်တည်တည်ချာချာနားထောင်မွန်းမွန်ငငယ်တုန်းကအကြောင်းပြောမွန်းမွန်ငငယ်တုန်းကအိမ်မာနေခဲ့ရတဲ့အကြောင်းပြောအကုန်လုံးမှတ်မိသမျှပြောမွန်းမွန်ထံမှချက်ချင်းစကားတန်မလားအတန်ကြာမှတလုံးချင်းပြောသည်မွန်းမွန်တို့ငငယ်တုန်းကရန်ကုန်မှာနေတယ်မွန်းမွန်တို့အိမ်ကတက္ကသိုလ်ရိတ်တာလမ်းမှာအခုအဲ့ဒီအိမ်ကိုဒက်ဒီကတန်ယုံတယုံကိုငှားထားတယ်တလလက2000ရတယ်ဘယ်တုန်းကငှားတာလဲမွန်းမွန်တို့ဒီပြောင်းမလာခင်ကောင်းပြီအဲ့ဒီမှာနေတုန်းကအကြောင်းပြောမွန်းမွန်တို့အိမ်ကြီးကအကြီးကြီးချမ်းကြီးကလည်းအကျဲကြီးအဲ့ဒီတုန်းကတိတ်ပြောဖို့ကောင်းတယ်အိမ်မှာပါတီခဏခဏလေးလုပ်တယ်ပါတီတစ်ခါလုပ်ရင်မွန်းမွန်အဝတ်စားအစ်တစ်ခုရတယ်မွန်းမွန်တိတ်ပြောတယ်အိုးဒက်ဒီလည်းပြောတယ်မမီလည်းပြောတာပဲဦးမြင့်ရွယ်ကဖြာမိသည်မွန်းမွန်ဒက်ဒီနဲ့မမီကမွန်းမွန်ကိုတိတ်ချစ်သလားချစ်တာပေါ့မွန်းမွန်ကကောဒက်ဒီနဲ့မမီကိုချစ်သလားချစ်တာပေါ့ဘာလို့အဲ့ဒီလိုမေးတာလဲကောင်းပြီမွန်းမွန်မမီနဲ့ဒက်ဒီအကြောင်းပြောဘာတွေပြောရမှာလဲမွန်းမွန်မမီနဲ့ဒက်ဒီအကြောင်းအင်းလေဘာပြောရမှာလဲပြောချင်တာပြောမမီကလှတယ်အင်္ဂလိပ်စကားလည်းကောင်းကောင်းပြောတတ်တယ်ခဲလဲမိတယ်ပွဲတစ်ခုခုသွားရင်လူတွေကမမီကိုငေးချီးရတာပဲဒက်ဒီကလည်းချောတယ်အဝတ်စားကောင်းကောင်းဝတ်တတ်တယ်မမီနဲ့ဒက်ဒီကိုရှေ့သွားနောက်လိုက်ညီတယ်လို့လူတွေကပြောကြတယ်အင်းမမီဒက်ဒီကအတွင်းဝင်ကြီးတရေစီသူဆိုလားအဲ့ဒီပွဲရတယ်ဒက်ဒီဖေဖေကတထေကြောက်တွင်းတထေအဲ့ဒီကအမွေတွေအများကြီးရထားတယ်မိုးကုတ်မှာကြောက်တွင်းတွေလည်းရှိတယ်ဒက်ဒီနဲ့မာမီမှာဘာမှလိုလီသေးမရှိဘူးမွမွလည်းလိုချင်တာအကုန်လုံးရတာပဲမွမွမာမီနဲ့ဒက်ဒီကမွမွကိုတိတ်ချစ်တယ်ဟုတ်လားဟုတ်တယ်တိတ်ချစ်တယ်အင်းအဲ့ဒီအကြောင်းပြောဘယ်အဲ့ဒီအကြောင်းလဲဆရာပြောတာကိုမွမွနားလည်ပါတယ်မွမွဒက်ဒီနဲ့မာမီကမွမွကိုချစ်တယ်ဘယ်လိုချစ်တယ်လဲအဲ့ဒါကိုပြောမွန်မွန်ကညင်နေသည်သူကတိုက်တွန်း၏ပြောလေမွန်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 မပြောတတ်ဘူးဘာလို့မပြောတတ်တာလဲဆရာကတိတ်ခတ်တာပဲချစ်တာဟာချစ်တာပေါ့အဲ့ဒါကိုမွန်မွန်ကဘယ်လိုလုပ်ပြောတတ်မှာလဲဒီမှာမွန်မွန်ဘာလဲဆရာမွန်မွန်မာမီနဲ့ဒက်ဒီကမွန်မွန်ကိုချစ်တယ်ဆရာထပ်ပြောဦးမယ်မွန်မွန်မာမီနဲ့ဒက်ဒီကမွန်မွန်ကိုချစ်တယ်ဟုတ်ပလားဆရာထပ်ပြောအောင်မလားမွန်မွန်ကမဖြစ်ညင်နေ၏မွန်မွန်၏ရင်သည်အသက်ရှူမှုပြင်း၍တိတိတသာလှုပ်ရှားနေမှန်သူမြင်ရသည်မွန်မွန်၏ဘယ်လက်လေးကဂရင်ခင်းကိုအားနှင့်ကုတ်တွေထားသည်ကိုပါမြင်ရ၏မွန်မွန်မပြောတတ်ရင်ဆရာကြောက်ပေမယ့်မွန်မွန်မာမီနဲ့ဒက်ဒီကမွန်မွန်ကိုတိတ်ချစ်တယ်မွန်မွန်ကိုလိုလေသေးမရှိအောင်ထားတယ်မွန်မွန်လိုချင်တာအကုန်လုံးရတယ်သူကစကားကိုခိတဖြတ်ထားပြီးမွန်မွန်ကိုအကဲခတ်ကြည့်သည်မွန်မွန်၏ရင်လှုပ်ရှားမှုကပုံမြန်လာနေသည်သူကအလွန်တရီထားပြီးစကားလေးကိုလေးလေးမှန်မှန်ဆက်ပြော၏မွန်မွန်ကလည်းမာမီနဲ့ဒက်ဒီကိုချစ်တယ်။တခါတလေတနာတောင်တနာတယ်။မွန်မွန်ကထင်တယ်။မွန်မွန်ဟာမာမီနဲ့ဒက်ဒီအတွက်ဝင်ထုတ်ဝင်ဖို့ဖြစ်နေတယ်။ဟုတ်သလားမွန်မွန်။ဒီတစ်ချိန်တွင်မွန်မွန်ထာမအဖြေကိုသူရသည်။စကားတော့မဟုတ်ရှိုက်တန်။သူကမွန်မွန်ကိုတည်ငြိမ်စွာကြည့်သည်။ရှိုက်တန်တို့သည်ဆက်လာ၏။ခဏတွင်မူဘဲဘဲလက်လေးသည်ညနာပေါ်ရောက်လာ၏။မွန်မွန်သည်ချုံပွဲချငိုနေသည်။ဦးမြင့်ရွယ်ကခေါင်းကိုဖြင်းညင်းစွာညိတ်ပြီးကြည့်နေ၏။နှစ်ပတ်ကျော်သူဆောင်ဖမ်းနေသောခါခွင်ကိုယခုမှမိပေပြီ။ဩငိုနေရှာသူလေးကိုကြည့်ရင်သူ့ရင်တွင်မှာတော့ဝမ်းသာခြင်းနှင့်ကျေနပ်မှုလိုပေါ်နေ၏။မွန်မွန်က10မိနစ်ခန့်လွတ်လွတ်လပ်လပ်ငိုနေ၏။ဒီ10မိနစ်ခန့်လုံးလုံးတွင်သူကဘာမှဝန်မဆွက်ဘဲကြောက်ရွံ့ပမာငြိမ်ထိုင်နေ၏။ရှိုက်တန်ကျဲသွားမှသူကနေရာမှထပြီးမွန်မွန်ဘေးသွားရလျက်အိမ်တွင်မှလက်ကင်ဘဝဖြူကိုထုတ်ပေ၏။မွန်မွန်ကသူ့ဘေးသောလက်ကင်ဘဝဖြူဖြင့်မြေကိုတုတ်ပြည်၏သူကကလထိုင်တွင်ပြန်ထိုင်သည်ပဲ့လက်လေးငြိမ်ငြိမ်လှဲနေသောမွန်မွန်ကိုတစ်ချက်ကြည့်ပြီးချိုးသားစွာခေါ်၏မွန်မွန်ဆရာမွန်မွန်စကားပြောနိုင်ပြီလားမွန်မွန်ကနှုတ်ဖြင့်မဖြေခေါင်းညိတ်ပြသည်ကိုလှမ်းမြင်ရ၏ကောင်းပြီပြောတော့မွန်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 ကလေတံပြော့ပြော့နှင်မိ၏အဲ့ဒါကိုမပြောရင်မရဘူးလားဘာကြောင့်မျိုးသိထားတော့မလဲမွန်မွန်အရင်တုန်းကမွန်မွန်မသိဘူးအခုသိပြီသိတာကိုပြောတော့မွန်မွန်ဆရာကပြောစီခြင်းလားမွန်မွန်ကောင်းဖို့ပြောစီခြင်း ਨੇ
ဒါဖြင့်မုံမုံပြောပါမယ်။မုံမုံသည်ခေတ္တငြိမ်နေပြီးနောက်လေးလေးမှန်မှန်စပြော၏။အဲ့ဒီတုန်းကမုံမုံငငယ်လေးရှိသေးတယ်။မုံမုံမှတ်မိပြီ။အဲ့ဒီတုန်းကမုံမုံရှစ်နှစ်သမီး။အဲ့ဒီလောက်ပဲရှိမယ်။ညတညမှာမုံမုံလန့်နိုးလာတယ်။မိုးချိန်တန်ကြောင့်ပါ။မုံမုံလန့်နိုးတော့မိုးတွေရွာနေတယ်။လျှက်စည်းတွေလည်းလက်လို့မိုးချိန်တန်တွေလည်းကြားနေရတယ်။မုံမုံကမုံမုံအခန်းထဲမုံမုံအိတ်တာ။နာနီကတခြားခန်းမှာမိုးချိန်တာကိုမုံမုံကြောက်တယ်။နာနီခံလဲထမသွားရဘူး။မုံမုံအဲ့ဒါနဲ့ဆောင်းကောင်းမီးချုံအိတ်တယ်။အဲ့ဒီတော့ကမုံမုံကြားရတယ်။မုံမုံဒီစကားရသွားသည်။မုံမုံဘာကြားရသလဲ။စကားပြောတဲ့မမီနဲ့ဒက်ဒီအတန်းမုံမုံဝမ်းသာပြီးထထိုင်နေ။အဲ့ဒီတော့မှမုံမုံသိတယ်။စကားပြောနေကြတာမဟုတ်ဘူး။ရှမ်းဖြစ်နေကြတာ။မုံမုံသိအံ့ဩသွားတယ်။မမီနဲ့ဒက်ဒီရန်ဖြစ်တာမုံမုံတခါမှမတွေ့ဘူးဘူး။မုံမုံပြောနေရမှရသွားပြန်၏ဆက်ပြောလီမုံမုံဒက်ဒီကအော်တယ်မမီကလည်းပြန်အော်တာပဲမုံမုံလေဘာလို့လဲမသိဘူးတိတ်လန့်သွားတာပဲမုံမုံအိတ်ဟာထဲကအသားလေးထပြီးမုံမုံအခန်းဝါကနေသွားချောင်းကြည့်တယ်မုံမုံအခန်းကအပေါ်ထပ်မှာဆိုတော့အောက်ထပ်အိတ်ခန်းကိုစီးမြင်နေရတယ်မမီနဲ့ဒက်ဒီကအိတ်ခန်းထဲမှာပါတီတစ်ခုကပြန်ရောက်လာကြတာနဲ့တူတယ်အဝတ်စားမလဲကြရသေးဘူးဒက်ဒီကြည့်ရတာအရက်အနှဲငယ်မူးနေပုံရတယ်ဒက်ဒီကမမီကိုလက်ညှိုးကြီးထုတ်ပြီးပြောနေတယ်အဲ့ဒီမျက်နှာကြီးကလည်းကြောက်ဆရာကြီးရုပ်ရှင်တွေကလူချမ်းကြီးလိုပဲဒက်ဒီပြောတာကမုံမုံသည်စကားကိုခိတရက်လိုက်ပြန်၏ပြောလေဒက်ဒီကဘာပြောလဲအဲ့ဒါလေမုံမုံပြောရမှာပဲလားပြောရမယ်မုံမုံဒက်ဒီပြောတာကမမီကိုဟိုမင်းမယုံတဲ့တစ္ဆာမရှိဘူးတဲ့လင်းငယ်နေတယ်တဲ့မမီကဆက်ဆက်တုံသွားတာမုံမုံတွေ့ရတယ်။မမီကညင်းနေ။မမီညင်းတာကိုဒက်ဒီကအော်ရတယ်။နောက်တော့မမီကလည်းပြန်ဆူဆွဲတာပဲ။တစ္ဆာမရှိတာဒက်ဒီတဲ့။ဒက်ဒီမှာမယံငယ်တွေဘယ်နှယောက်ရှိတယ်ဆိုတာသူသိတယ်တဲ့။အဲ့ဒါကိုဒက်ဒီကမညင်းဘူး။သူ့ယောက်ျားတဲ့။သူ့လှုပ်ချင်တာလှုပ်နိုင်တယ်တဲ့။မမီကလည်းအဲ့ဒီတော့သူ့လှုပ်ချင်တာလှုပ်မယ်လို့ပြောတယ်။ဒက်ဒီကသူ့အိမ်ပေါ်မှာနေရင်မလှုပ်ရဘူးဆိုတော့မမီကလည်းကြွားမယ်လို့ပြောတယ်။ဒက်ဒီကအော်ရင်လိုက်တာလीပြီးတော့ပြောတယ်ဟေ့မင်းကိုချစ်လို့ယူထားတာမဟုတ်ဘူးတဲ့မမီကလည်းပြန်ပြောတာပဲရှင့်ကိုလည်းချစ်လို့ယူတယ်မှတ်သလားတဲ့လူကြီးတွေပေးစားလို့ယူရတာတဲ့နောက်ဒက်ဒီကဘာပြောလိုက်တယ်လဲမသိဘူးမုံမုံကောက်ကောက်မကြားလိုက်ဘူးမမီကဘာနဲ့လဲမသိဘူးဒက်ဒီကိုကောက်ပေါက်တာဆေးလေးခွဲ့နဲ့ထင်တာပဲဒက်ဒီကောင်းကိုမှန်သွားတယ်ဒက်ဒီကိုအင်ကြီးကအဖြူအဲ့ဒီပေါ်သွေးတွေကျတာမုံမုံမြင်ရတယ်မုံမုံကြည့်နေတော့ဒက်ဒီကမမီနာကတ်သွားတယ်။မမီကအော်ပြီးအိမ်မော်ပြေးတက်လာတယ်။မုံမုံလည်းကြောက်တာနဲ့အိယာထဲပြန်ပြေးဝင်ပြီးငြိမ်ငြိမ်လေးအိတ်နေတယ်။မုံမုံသည်မောသွားဟန်ဖြင့်ခိတနာနေသည်။ဥမျက်နယ်ကလည်းငြိမ်နေ၏။သူ့မျက်စိတွင်းနိုင်မှုညအချိန်မီးအောင်အောင်နိုင်အခန်းကျယ်ကြီးတစ်ခုတွင်အချီချခွန်းတုတ်ခွန်းလဲရံဖြစ်နေကြသောယောက်ျားနှင့်မိန်းမကိုမြင်အောင်နေသည်။အပေါ်ထာခန်းဝတွင်မျက်စိတငယ်ဖြင့်ထိတ်လန့်အားငယ်စွာငေးကြည့်နေရှာသောကလေးငယ်တူကိုလည်းမြင်အောင်မိသည်မုံမုံကဆက်ပြောသည်တကားပိတ်တန်ကြားရတယ်မမီအခန်းထဲဝင်ပြီးတကားပိတ်လိုက်တာဖြစ်မှာပေါ့ဒက်ဒီခြေတန်လည်းကြားတယ်တကားကိုခြေထောက်နဲ့ကန်တန်လည်းကြားတယ်နောက်တော့နာနီအတန်လည်းကြားတယ်တခြားအိမ်သားတွေအတန်လည်းကြားတယ်မုံမုံထွက်ကြည့်မယ်လို့သေးတယ်ဒါပေမဲ့မုံမုံမထွက်ရဲဘူးထွက်လည်းမထွက်ချင်ဘူးမုံမုံလေးအဲ့ဒီညကတိတ်တိတ်ကလေးကြိတ်ငုံနေတယ်အတန်တွေတိတ်သွားပြီးအလုံးအိတ်ကုန်ကြတဲ့အချိန်ထိမုံမုံငိုနေတယ်။မုံမုံတိတ်ပြီးတော့ဝမ်းနေတယ်။တိတ်ပြီးတော့လည်းအားငယ်တယ်။လောကကြီးမှာလေဘယ်သူမှမရှိတော့ဘူး။မုံမုံတယောက်တည်းလိုပဲထင်နေ။ပြီးတော့မုံမုံသည်ရှင်းမဆက်ပဲရှိပြန်၏။ဦးမြင့်ရွယ်ကနားထောင်နေသည်။မုံမုံကတော်တော်နဲ့စကားမဆက်တော့ခါမှတိုက်တွန်းသည်။ပြီးတော့ဘာဖြစ်တယ်လဲဆက်လေ။မုံမုံဘယ်လိုပြောရမလဲမသိဘူး။အဲ့ဒီတုန်းကတော့တိတာမဟုတ်ဘူးလေ။နောက်တော့မှစိတ်ထဲခဏခဏပေါ်လာလို့ဟုတ်တယ်အဲတိတာမုံမုံပါတိတာလေမုံမုံစိတ်ထဲမှာဒက်ဒီနဲ့မမီကိုမုံသွားတယ်လို့ပဲမုံတာတော့လည်းမဟုတ်ပါဘူးဆရာရဲ့မုံမုံအနည်းစားဆုံးပြောပြမယ်ဒက်ဒီနဲ့မမီဟာလीအရင်တုန်းကမုံမုံစိတ်ထဲကဒက်ဒီနဲ့မမီမဟုတ်တော့ဘူးဒါပေမဲ့အဲ့ဒီလိုတွေးမိရင်လीမုံမုံရင်ထဲတိတ်နာတယ်ကြောက်လဲကြောက်တယ်ဘာပဲဖြစ်ဖြစ်မုံမုံဟာဒက်ဒီနဲ့မမီရဲ့တမီးပဲမဟုတ်လားမာတာပိတုကူတော့အနန္တောတဲ့အဲ့ဒါကိုမုံမုံနားလဲပါတယ်မုံမုံအခုပြောပြတာကိုဆရာနားလဲရဲ့လားကောင်းကောင်းနားလဲပါတယ်မုံမုံဆက်တာပြောပါနောက်တစ်နေ့မနေ့ကြတော့လေ
မမနိုအင်ကြီးကဟားနေတယ်အေးအင်ကြီးဟာအရင်အိမ်မဟုတ်တော့ဘူးမာမီပဲသွားတယ်လေဘယ်သူမှမမွန်ကိုဟောက်ဒီပတ်တီမဖြေနိုင်ကြဘူးဒက်ဒီကလည်းမနဲ့စောကြီးကလေးကထွက်သွားတယ်ဒက်ဒီကတော့ညနေကျပြန်လာပါတယ်မာမီကတော့ပြန်မလာဘူးနာနီကတော့မာမီပိုးဖို့စီသွားတယ်ပြောတယ်မမွန်မယုံပါဘူးပိုးဖို့တို့ကပြင်းဥလွန်มาနေတာပြင်းဥလွန်ကိုသွားရင်မာမီအဲ့ဒီလိုမသွားဘူးလို့မမွန်ထင်တယ်ညကျတော့မမွန်အရေးစွန့်ပြီးဒက်ဒီစီသွားတယ်မမွန်သွားတာကတိတ်တိတ်လေးဆိုတော့မမွန်ဝင်လာတာဒက်ဒီမမြင်ဘူးဒက်ဒီလက်ထဲမှာ၆လုံးပြူတနတ်ကိုကင်ထားတယ်သပွဲပေါ်မှာလည်းကြည်စံလေးတွေရှိနေတယ်ဒက်ဒီကောင်းကအနာကိုလည်းပလာစတာနဲ့ကတ်ထားတယ်မမွန်လေးဒက်ဒီကိုဖက်ပြီးငိုချင်တယ်ဒါပေမဲ့မမွန်ဒက်ဒီကိုကြောက်နေတယ်ဒက်ဒီကမမွန်ကိုအကြာကြီးစိုက်ကြည့်နေတယ်ပြီးတော့မှမမွန်ကိုချီပြီးသူ့ပေါင်ပေါ်တင်တယ်အဲ့ဒီတော့မှမမွန်ကိုတယ်ဒက်ဒီကမုံမုံကိုချော့ပြီးပြီးတော့မမ်မီပြန်လာပါလိမ့်မယ်လို့ပြောတယ်ခြောက်လုံးပြူကိုဘာလုပ်တာလဲလို့ပြီးတော့ဘာမှမလုပ်ပါဘူးတဲ့ကြည်တန်တွေစစ်ကြည့်တာတဲ့ပြီးတော့ခြောက်လုံးပြူကိုအန်ဆွဲတဲ့ထဲသိမ်းလိုက်တာမုံမုံဒီရှေလျားစွာပြောနေရမှမောဟန်ခိတနာနေသည်ခဏကြာ၌ပြန်ဆက်ပြော၏နောက်တော့ဘယ်လောက်ကြာလဲမသိဘူးမုံမုံထင်တော့ဆယ်ရက်လောက်လားမသိဘူးပြင်ဦးလွင်ကဘိုးဘိုးနဲ့ဘွားဘွားကမိုးကုတ်ကဘိုးဘိုးနဲ့ဘွားဘွားကိုရောက်လာကြတယ်။နောက်တစ်နေ့ကျတော့မမီလည်းပြန်ရောက်လာတယ်။ဘာမှလည်းစက်မဖြစ်တော့ဘူး။ဘိုးဘိုးနဲ့ဘွားဘွားတွေမုံမုံတို့အိမ်မှာတလှတောင်နေသွားကြတယ်။သူတို့ပြန်ခါနေကြမှာဟိုဟာလှုပ်တယ်။ဘာလှုပ်တယ်။အစကတော့မုံမုံနားမလည်ပါဘူးလေ။ကြီးတော့မှသိတာ။ဟိုတင်ရတရားချီတာ။ဘယ်လိုရတရားချီတာလဲ။မုံမုံအဲ့ဒါကြီးပြောမှကြောက်တယ်။မကြောက်ပါနဲ့လေပြောပါ။ဟိုတင်လူတင်ထဲတဲ့ခေါင်းကြီးလုပ်တယ်အဲ့ဒီထဲမှာအယုတ်ကြီးတယုတ်ထက်အယုတ်ကြီးကိုမာမီအင်ကြီးတွေနဲ့လုံကြီးတွေဝတ်ပေးထားတာနာနီကပြောတော့မာမီစပင်တွေနဲ့ခြေသေးလက်သေးတွေလည်းထဲ့တယ်တဲ့ပြီးတော့ဆရာခေါင်းပေးမှာတီတာလွင်းလို့ရေးထားတယ်ဆရာတီလာအဲ့ဒါအရင်ကမာမီနာမည်အော်တဘောကတော့တီတာလွင်းတည်သွားပြီပေါ့မာမီကညံ့နေလို့တဲ့အလုံးကောင်းသွားအောင်တဲ့ပြီးတော့အဲ့ဓာကြီးမိရှို့ပြလိုက်ကြတယ်မမိနာမီကိုလည်းဖြူဖြူတန့်လို့ပြောင်းပြလိုက်တယ်။အော်အဲ့ဓာတွေကလေအိမ်မှာဖြစ်တာပါဒါပေမဲ့ကျောင်းကတငယ်ချင်းတွေကဘယ်လိုတီးသွားတယ်လဲမသိဘူးသူတို့ကမေးတယ်မွန်းမွန်းဒက်ဒီနဲ့မမိဘာဖြစ်ကြတာလဲတဲ့မွန်းမွန်းကဘာမှမဖြစ်ဘူးလို့ညင်းတာပဲဒါပေမဲ့သူတို့ကဆွတ်ပဲဒက်ဒီနဲ့မမိခဏကွဲသွားတာမဟုတ်လားတဲ့မွန်းမွန်းကမဟုတ်ဘူးပြောတာပဲမွန်းမွန်းတငယ်ချင်းတယောက်နာမီကနိုရင်းလို့ခေါ်တယ်။နိုရင်းနဲ့မုံမုံကတိတ်ချစ်တယ်။နိုရင်းတို့ဒက်ဒီမာမီနဲ့မုံမုံဒက်ဒီမာမီလည်းမိတ်ဆွေတွေပဲ။နိုရင်းကလူရှိမှတော့မဟုတ်ဘူး။မုံမုံကိုနှစ်ယောက်တည်းပြောပြတယ်။ဟိုတညကသူတို့အိမ်မှာပါတီလုပ်တာတဲ့။အဲ့ဒီပါတီမှာဒက်ဒီနဲ့ကိုလေးလွန်စကားများကြတဲ့တယ်။ကိုလေးလွန်ကိုမုံမုံသိတယ်။ဟိုတင်မာမီ ACD ဘာရဲ့ဆရာမသိဘူးလား။ ACD ဆိုတာအချစ်တော်ကိုခေါ်တာ။အော်အော်ကိုလေးလွန်ကမုံမုံတို့အိမ်လဲဝင်ထွက်သွားလာနေတာပဲသူကဇက်လိုက်လို့ပဲရှိုးသိပ်ကောင်းတယ်ကတ်စတမာလောက်တယ်ပါတီရှိရင်မမီနဲ့အမြဲတွဲခါတာပဲတခါတလေလဲမမီနဲ့ဟိုသွားထီသွားလောက်တာပဲမုံမုံတိတာကကိုလေးလွန်ကသဘောသိပ်ကောင်းတယ်ဘာအကူညီတောင်းတောင်းသူကလုပ်ပေးတာပဲမိမတွေအားလုံးနဲ့သူအဖွဲကြတာပဲမမီကအဖွဲကြဆုံးဒါကြောင့်မို့တခြားလူတွေကသူ့ကိုမမီ ACD လို့ခေါ်ကြတာပဲအင်းနိုရင်းကအဲ့ဒါပြောပြီးဘာမှမကြဘူးကိုလေးလွန်တနတ်နဲ့ပြစ်ခံရတယ်သူကမော်တော်ဆိုင်ကအမြင်စီးတယ်ညမှာတင်းမောစိတ်ကိုတာဝန်နဲ့လာတော့ကားတစ်စီးပေါ်ကချောင်းပြစ်သွားတာတဲ့တရင်စာထဲတောင်ပါတယ်ကံကောင်းတော့လူကိုမမှန်ပါဘူးမော်တော်ဆိုင်ကနဲ့လှဲချလိုက်လို့ပေါက်မှအနေငယ်ခိုက်မိသွားတယ်တချို့ပြောတာကကတ်စတမာလုတ်တဲ့လူဆိုတော့ရံများတယ်တဲ့ရွှေချောင်းချတဲ့လူတွေဘိန်းချတဲ့လူတွေကမုန်းကြတယ်ကိုလေးလွန်ဆေးရုံရောက်တော့မမီရောဒက်ဒီရောသွားတရင်မိကြတယ်။နောက်ကိုလေးလွန်ဆေးရုံကအစင်းတော့ဒက်ဒီကအင်ကိုဖိတ်ပြီးအရက်တူတူတောက်ကြတယ်။ခင်ခင်မင်မင်ပြန်ဖြစ်သွားကြတာပါပဲ။ဒါပေမဲ့မုံမုံတရီထားမိတာကကိုလေးလွန်နဲ့မမီမတွဲတော့ဘူး။ကိုလေးလွန်ကလည်းကိစ္စမရှိပဲအိမ်လာမလဲတော့ဘူး။နောက်တော့သူ့တာချီလေးကိုပြောင်းသွားတယ်။မုံမုံသည်နားပြန်၏။ဥမျက်နယ်ဆက်ပြောရမတိုက်တော့စိတ်တစဖီဆန်ခြင်းတာယိုးကကြိုးခဲ့ပြီးအမတ်တညာသည်စကရေအဟုန်ဖြင့်အလိုလိုထွက်ကြလာလိမ့်မည်အဲ့ဓာတွေအာလုံးပြီးသွားပြီမဲ့မွမွန့်စိတ်ထဲမှာတမျိုးကြီးပဲကြောင်းတဲ့ရင်လေလက်ပြာကမလုံဘူး
ကိုလေးလွင်တနတ်နဲ့ပြစ်ခံရတဲ့အကြောင်းတယောက်ယောက်ကမိမကြောက်နေတယ်။အမှန်ကမွန်းမွန်းဘာကြောက်ဖို့ရှိလို့လဲ။ဒါပေမဲ့ကြောက်တာပဲ။အထူးသဖြင့်မွန်းမွန်းနိုရင်းကိုကြောက်တယ်။နိုရင်းကအဲ့ဒီအကြောင်းတစ်ခါပဲပြောပြီးထပ်မပြောတော့ပါဘူး။ခက်တာကနိုရင်းကိုတွေ့တိုင်းမွန်းမွန်းကြောက်တာပဲ။နိုရင်းကစကားတစ်ခုခုပြောဖို့ကန့်လာတိုင်းမွန်းမွန်းရင်ထဲတုန်လာတာပဲ။အိုးနိုရင်းကမွန်းမွန်းကိုစိုက်ကြည့်တာကိုပဲမွန်းမွန်းကြောက်တယ်။နိုရင်းနဲ့မွန်းမွန်းမျက်လုံးချင်းမဆိုင်ရဘူး။ဒါပေမဲ့လေခက်တာကနိုရင်းနဲ့မွန်းမွန်းကကြောက်မှရှင်းပြီးထိုင်ရတာ။နိုရင်းကမွန်းမွန်းညာဘက်ကမွန်းမွန်းလေနိုရင်းဘက်မလှည့်ရဘူး။ပြီးတော့မွန်းမွန်းညာဘက်လက်ကအဲ့ဒီတဲကဒုက္ခစားပြီးတာ။မွန်းမွန်းညာဘက်လက်ကညာဘက်တစ်ချမ်းလုံးဟာတမျိုးကြီးဖြစ်နေတယ်။နိုရင်းနဲ့ရှင်ထိုင်နေတုန်းကဆိုပိုတမျိုးကြီးဖြစ်နေတယ်။ဦးမြင့်ရဲ့အထူးသတိပြုမိ၏။မွန်မွန်ဤစကားများသည်ပြဿနာဤဗဟုချက်စီချင့်ကလာနေပြီဖြစ်ကြောင်းသိသည်ဒါပေမဲ့မွန်မွန်လည်းဘာမှဖြစ်မသွားသေးပါဘူးဖြစ်တာကအကြာကြီးနေမှာမွန်မွန်လည်းအဲ့ဒီလိုပဲဆက်နေတာနောက်ထပ်ဘာမှလည်းထပ်မဖြစ်တော့ဘူးဒက်ဒီနဲ့မမီလည်းရန်ထပ်ဖြစ်တာမတွေ့တော့ဘူးမွန်မွန်တို့အိမ်ကြီးကလည်းပြန်ပျော်စရာကောင်းလာတယ်ပျော်စရာကောင်းလာတယ်ဆိုပေမဲ့လीမွန်မွန်သိတယ်အဲ့ဒီအိမ်ကြီးကအရင်နဲ့မတူဘူးဘာမတူတော့တာလဲဆိုတော့မွန်မွန်မပြောတတ်ဘူးပြီးတော့မွန်မွန်စိတ်ကလည်းအရင်တုန်းကနဲ့မတူတော့ပါဘူးမွန်မွန်လူတွေနဲ့တိတ်မရောချင်ဘူးမွန်မွန်ဘာသာတယောက်တည်းအေးအေးဆေးဆေးနေချင်တယ်မွန်မွန်တွေးနေရတာသဘောကျတယ်ပါတီတွေဘာတွေလဲမသက်ချင်တော့ဘူးအိမ်မှာပါတီလုပ်လဲမွန်မွန်ကိုယ့်ဘာသာကိုရှောင်နေတာပဲအဲမွန်မွန်သဘောကျတာတော့ရှိတယ်မွန်မွန်ပီယာနိုတီးရတာပထမမွန်မွန်တို့ကျောင်းမှာ notation နဲ့သင်တယ်မွန်မွန်တော်တော်ကြီးလာမှမြန်မာသချင်းကြီးတွေကိုအိမ်မှာဆရာခေါ်သင်တယ်တချင်းကြီးတွေနားလဲဖို့ကကြပြလဲနားလဲရတယ်အဲ့ဒီတော့မွန်မွန်ကြပြလဲဝါသနာပါလာတယ်အမှန်ပြောရရင်မွန်မွန်တချင်းထဲကြပြကိုပူချိုက်တယ်ကြပြကကိုယ်စိတ်ထဲရှိတာကိုတချင်းနဲ့ထပ်ပူပြောနိုင်တယ်မပြောချင်တာကိုလည်းမပြောဘဲနေနိုင်တယ်မနေနိုင်ရင်ဝှက်ပြီးတော့ပြောနိုင်တယ်ပီယာနိုကြီးကနေရာတကာတည်မသွားနိုင်ဘူးကြပြစာအုပ်လေးကဘယ်ယူသွားသွားရတယ်တချင်းကအော်ဆူမရတာရှိတာအ ਨੇ ဆုံးတိုးတိုးလေးညီရတယ်ကြပြာကစိတ်ထဲတွင်ယူလို့ရတယ်စကားလမ်းကြောင်းသည်ပြဿနာဤဗဟုချက်မှာကိုယ့်ဆောင်ထွက်တော်မူကိုဥမြင်ရသည်သည်ထို့ကြောင့်အမတ်မထင်လေးတန်းဖြင့်ဝင်ထောက်ပေ၏မွန်းမွန်းလည်းဘာမှမဖြစ်ခင်ကလေးကကြပြာဆက်တတ်တာလားဟုတ်တယ်ဆရာလက်ကအဲ့ဒီလိုဖြစ်သွားတော့မွန်းမွန်းဘယ်ရွယ်ရှိပြီလဲ15နှစ်ဆရာကောင်းပြီဆရာတိထားတာပြောမယ်မွန်းမွန်းလက်ကအစကအကောင်းတမနဲ့အိယာထားတော့လှုပ်လို့မရတော့ဘူးဟုတ်တယ်မဟုတ်လားဟုတ်ပါတယ်ဆရာလေအဲ့ဒီလိုမဖြစ်ခင်မွန်မွန်ထူးထူးခြားခြားဘာထကြုံရသလဲမွန်မွန်မှတ်မိသမျှဘာမှမကြုံရပါဘူးပြန်စဉ်းစားပါဦးမွန်မွန်တခုခုတော့ကြုံရမယ်မွန်မွန်သည်စဉ်းစားတရားငြိမ်၍နေ၏အတန်ကြာမှခေါင်းလေးကိုခေါင်းထက်တွင်ရမ်းခါလျက်ဖြစ်၏မွန်မွန်မှတ်မိသမျှဘာမှမကြုံရပါဘူးနေဦးဒါဖြင့်ဆရာတခုမေးမယ်အဲ့ဒီညကဆိုတာမိုးလင်းလာတော့မွန်မွန်လက်လှုပ်လို့မရတဲ့ညနားလေတယ်နော်ဟုတ်ကဲ့ဆရာအဲ့ဒီညတော့ကမွန်မွန်အိပ်မက်မဲ့သလားမွန်မွန်ထားမှအဖြေမလားဖြေလေးမွန်မွန်မက်တယ်ဘာမက်တယ်လဲခေတ္တငိမ့်နေပြီးမှမွန်မွန်ကရဲ့ဤအလကားပါဆရာအတိတ်ပဲမရှိပါဘူးရဲစရာကြီးပါကိစ္စမရှိဘူးမက်တာသာပြောအိပ်မက်ထဲမှာဟိုတင်းမွန်မွန်ကမြို့တော်တိန်အောင်နဲ့ပန်တရာဝင်းမကိုတွေ့တယ်မြို့တော်တိန်အောင်နဲ့ပန်တရာဝင်းမဒါကြောင့်ပြောတယ်မဟုတ်လားအိပ်မက်ကရဲစရာကြီးပါလို့မျိုးတော်တင်းအောင်နဲ့ပန်တရာဝင်းမောင်ကိုဘယ်လိုအိမ်မက်ထဲမှာတွေ့တယ်လဲအိမ်ထဲမှာလို့လို့ခြံထဲမှာလို့လို့မိရီဘာရီကတော့လင်းလို့ပဲမွန်မွန်တက်တက်ခွဲခွဲတော့မမှတ်မိဘူးကိစ္စမရှိဘူးအဲ့ဒီလိုတွေ့တော့ဘာဖြစ်တယ်လဲမွန်မွန်ဒီငြိမ်နေပြန်ဤပြောလေမွန်မွန်ဥပမာမွန်မွန်ကဘာလုပ်တယ်လဲစကားပြောသလားမွန်မွန်ကခေါင်းခါဤဒါဖြင့်ဘာလုပ်တယ်လဲမွန်မွန်ဒီထဲငေါ်နေဤမွန်မွန်အခုကအိမ်မက်ကိုပြောနေတာဘာမှစိုးရင်စရာမရှိဘူးဘာဖြစ်တယ်လဲပြောမွန်မွန်လက်ထဲမှာတနတ်ကင်ထားတယ်ဩအိမ်မက်ထဲမှာမွန်မွန်သူတို့ကိုတနတ်နဲ့ပြစ်မလို့တဲ့ဒါပေမဲ့မွန်မွန်မပြစ်ပါဘူးပြစ်လည်းမပြစ်ရဲပါဘူးပြစ်လည်းမပြစ်ရဲပါဘူးမွန်မွန်ရင်ထဲကကြက်လာတယ်စိုးလည်းသိပ်စိုးရင်နဲ့အဲ့ဒီလိုနဲ့မွန်မွန်လန့်နိုးလာတယ်မွန်မွန်ရင်တွေခုန်ပြီးတကိုယ်လုံးမှချွေးတွေထွက်နေတယ်မွန်မွန်ညာဘက်လက်ကလည်းတမျိုးကြီးဖြစ်နေတယ်ငငယ်တုန်းကနိုရင်းနဲ့အတူတူထိုင်ရတုန်းကဖြစ်တယ်လို့ပဲမိုးလင်းတော့အဲ့ဒီလက်ကလှုပ်လို့မရတော့ဘူးဦးမြင့်ွယ်ကိုသည်မတိမတာမှတ်လာ၏သူ့ခေါင်းတွင်၌မျောလင်းချက်ရောင်ကြီးဝင်လာ၏မ
မြို့တော်တင်းအောင်ဇာကိုမုံမုံကြည့်ဘူးတလားကြည့်ဘူးလားဗောမြို့တော်တင်းအောင်ကအမှုရာတိတ်ကောင်းနေဦးလီဘောဆန်ကြီးကရေရတယ်သူထွက်လာလို့သူ့မျက်နှာမြင်တာနဲ့မုံမုံရေတာပဲသူ့ဇာကိုနောက်ဆုံးမုံမုံဘယ်တော့ကကြည့်ဘူးတလဲအာမုံမုံမှတ်မိပြီအဲ့ဒီလိုမဖြစ်ခင်တညာကဟိုတင်းလီလွတ်လပ်ရေးပြပွဲကွင်းမှာမုံမုံဘယ်သူတွေနဲ့တွားကြည့်တလဲတတီရောမမီရောအော်နိုရင်းတို့အိမ်သားတွေလည်းလာတယ်မုံမုံတို့နဲ့နေရချင်းကတ်လျက်ဟုတ်လားဆက်ပြောပါဦးအဲ့ဒီညကသဘင်သင်မဝင်အားဆိုတဲ့ပြဿကိုကတယ်ပန္တာဝင်းမာကအငိမ့်မင်းသမီးဝင့်မုံလောက်တယ်မြို့တော်တိန်အောင်ကဝင့်မုံယောက်ျားဒါပေမဲ့သူကလူရွှင်တော်ဦးလီပေါ်ဆန်ကြီးနဲ့နှစ်ယောက်လူရွှင်တော်လောက်ရတယ်အငိမ့်မင်းသမီးဝင့်မုံကိုတထေးသားကနောက်ပိုးတယ်ဝင့်မုံကသူ့ယောက်ျားပေါ်သစ္စာရှိတယ်လဲဆိုသေးရဲ့အဲ့ဒီတထေးသားနဲ့လည်းတွဲတယ်မြို့တော်တိန်အောင်ကလည်းတဝင်းကြောင်တယ်လीနောက်အထင်လွဲပြီးဝိမုံကိုလည်းရိုက်ဟိုတထေသားကိုလည်းထိုးတယ်နောက်ဆုံးတော့ဝိမုံကတထေသားနဲ့လိုက်ပြေးတယ်အင်းဆရာလည်းကြည့်ဘူးပါလေမုံမုံလေးဝိမုံကိုကမြို့တော်တင်းအောင်ကိုကမုံလိုက်တာဘာဖြစ်လို့မုံတာလဲမုံတာပေါ့မြို့တော်တင်းအောင်အဲ့လေပြဆက်ထဲကဝိမုံယောက်ျားကဘာလို့ဒီလောက်သဝင်ကြောင်ရတာလဲဝိမုံကကဘာလို့တထေသားနဲ့လိုက်ပြေးရတာလဲသူတို့မှတမီလေးတယောက်ရှိနေတာနဲ့အဲ့ဒီသမီးလေးကိုသူတို့ထက်မတွေ့ဘူးလားအဲ့ဒီသမီးလေးကိုသူတို့မချစ်ဘူးလားသူတို့မှာနှလုံးသားရှိရဲ့လားအဲ့ဒီသမီးလေးကြီးလာတော့တစ္ဆာမရှိတဲ့မိမရဲ့သမီးလို့ခေါ်ခံရရင်ဘယ်နဲ့လုံမလဲမုံမုံလေးတိတ်ဒေါသထွက်တာပဲပြီးတော့လေမုံမုံဒီစကားကိုတပိုင်းတစ်လက်စာထားပြန်ဤပြီးတော့ဘာဖြစ်တယ်လဲနိုရင်းကဟိုဘက်ကနေမုံမုံကိုလှမ်းလှမ်းကြည့်နေတယ်ဘာလို့အဲ့ဒီလိုကြည့်ရတာလဲမုံမုံလက်ပြမလုံဘူးမုံမုံဒက်ဒီနဲ့မာမီဘက်လည်းလက်မကြည့်ရဘူးပွဲခင်းထဲမှာလေမုံမုံတိတ်ချင်လိုက်တာအဲ့ဒီပြဆက်ကြည့်ပြီးနောက်တညမှာခုနကအိမ်မက်ကိုမုံမုံမဲ့တယ်နော်ဟုတ်တယ်ဆရာမုံမုံကိုဆရာမေးမယ်အဲ့ဒီအိမ်မက်ထဲကမြို့တော်သိန်းအောင်နဲ့ပန္တရာဝင်းမာဟာကိုသိန်းအောင်နဲ့မဝင်းမာမဟုတ်ပါဘူးသူတို့ကသင်္ကေတတွေပါမုံမုံပြောလို့ရှိတဲ့နမိတ်ပုံတွေပါလေဟုတ်တယ်မဟုတ်လားမုံမုံကမဖြေသူကသာဆက်ပြော၏အဲ့ဒီတင်ကေတာတွေကိုကိုစားပြုထားတဲ့တကယ်လူတွေရှိပါတယ်။သူတို့မှလည်းနာမည်တွေရှိပါတယ်။သူတို့ကိုမုံမုံသိပါတယ်။ဆရာနာမည်မမေးဘူး။မုံမုံကဖွင့်ပြောဖို့လည်းမလိုပါဘူး။ဒါပေမဲ့ဘာပဲဖြစ်ဖြစ်မုံမုံသိတယ်။ဆရာဒါကိုပဲလိုချင်တယ်။ဟုတ်တယ်မဟုတ်လား။မုံမုံကခေါင်းကြီးပြာ၏။သူတို့ကိုအခုမုံမုံတကယ်မုန်းသေးရဲ့လား။မုံမုံမမုန်းတော့ပါဘူး။အိမ်မက်ထဲမှာတောင်မှမလုပ်တဲ့လူကိုမုံမုံအပြစ်မလုပ်ပါမလား။မမမလုပ်ပါဘူးဘယ်တော့မှမလုပ်ပါဘူးလုပ်ဖို့ကလူသေးရဲ့လားမလိုပါဘူးမလိုတော့ပါဘူးဆရာရဲ့မမသိပါပြီတော်ပါတော့မမမှားတာပါမမမိုက်တာပါမမသည်ရှိုက်ကြီးတငယ်ကိုကြွေးပြန်တော့ဤမမဝအောင်ကိုပြီးချိန်ချမှစောစောကလိုပင်သူကမမဤဘေးနာတွင်သွားရသည်စောစောတုန်းကလိုပင်သူကလက်ကင်ပွားဖြူကိုထုတ်ပေး၏မမကလည်းမျက်ဤများကိုပဝါဖြူဖြင့်ဆင်ကြအောင်တုပ်ပြေး၏သူကမုံမုံ၏မျက်နှာလေးကိုကျဉ်နာမှုပြည့်သောမျက်လုံးများနှင့်ငုံကြည့်သည်ထုတ်ထားပေမဲ့မုံမုံမျက်လုံးလေးများတဝိုက်တွင်မျက်ရည်စာလေးများကျန်နေသေးသည်တို့ရတွင်မျက်လုံးလေးများကကြည်လင်နေသည်မျက်နှာလေးမှာနွမ်းနယ်ရည်လွှမ်းတော်လဲဝင်းလဲတန့်ဆင်းနေသည်ပက်လက်လေးလှဲလျက်နှင့်ပင်မုံမုံသည်သူ့ကိုငငယ်လေးပြန်ကြည့်နေ၏ဩချယ်ရီပန်းခိုင်လေးပမာပါအပြည့်အနာကင်းလေသောချယ်ရီပန်းခိုင်လေးပမာပါသူကပြုံးပြီးမုံမုံကိုလက်ကမ်းပေး၏မုံမုံကဘဲလေလေးကိုမြောက်သည်သူကလှမ်းမယူပဲပြုံးရင်ကောင်းခါသည်ညာလည်းပေးပါမုံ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 ကမလုံအားငယ်သောမျက်လုံးဝင်းဝင်းလေးများနှင့်သာသူ့ကိုပြန်ကြည့်နေ၏သူကနူးညံ့ချိုသားစွာထပ်ပြော၏ညာလည်းပေးပါမုံမုံဆရာကိုဝိုင်းကူလှုပ်ပေးခြင်းနဲ့ဆိုတဲ့မုံမုံညာလည်းကလေးကိုပေးပါမုံမုံ၏မျက်နှာလေးတွင်တွေးအောင်လျှမ်းလာသည်ခဏကြာ၌မူလှပသောပြုံးလေးပေါ်လာသည်အစပထမမူတိမ့်တိမ့်လေးလှုပ်ယုံလှုပ်သည်ပခုံးသားလေးကအရင်မှာနောက်လက်မောင်းကလေးတစ်ဖြည်းဖြည်းနဲ့ဖျောင်းသားလိုနုညက်သောလက်ချောင်းသွဲ့သွဲ့လေးများတခဏအတွင်းကပန်းနုရောင်လွှမ်းသောမုံမုံဤညာလက်လေးတစ်ခုလုံးသည်လေမာမြောက်လာ၏ဒီလက်လေးကိုသူကဆွဲယူလိုက်သည်ယူရစွာဆွဲယူသည်ကြည်နူးချင်းနှင့်လည်းဆွဲယူသည်အော်နှစ်သက်မြန်နိုးချင်းဖြင့်လည်းဆွဲယူမိပါတည်းအခန်း30မန္တလေးခောက်ကွင်းဤနံပါတ်6ရိုက်လန်းသည်ခွေးချေထောက်ခေါ်တဆစ်ချိုးရိုင်လန်းဖြစ်၏ဘဲဘဲတောင်တွင်ဖုန်ကြီးချောင်း၏ပျက်စီးယိုယွင်းနေသောအုံနေရန်တတိုင်းကြီးကရှိနေသည်ပထမတစ်ချက်ရိုက်ပြီး၍ဘောလုံးကြရာနေရာ၌ဥတုဝင်းကဒုတိယချက်ရိုက်ရန်အတွက်ချင့်ချိန်နေ၏
ဦးမြင့်ရွယ်ကတိုက်တွန်းသည်ရဲရဲသာချပါဥတော်ဝင်ဥတော်ဝင်ကကတိပဲလှည့်ပြီးတစ်သားတို့နံပါတ်3ပေးဟုတောင်းသည်ဥတော်ဝင်သည်ဘောလုံးနောက်၌ထုတ်ကောင်းကိုချပြီးချိန်၏နောက်မှလည်းကြွေးကြော်၏ရိုက်မယ်ပြို့ရိုက်တာရိုက်ပါဘဲလက်ခောက်ကိုဘောလုံးထားမှဖြုတ်တယ်လို့သဘောထားဖို့သာမမေ့နဲ့ဥတော်ဝင်သည်ထုတ်ကိုခြေကားရလျက်ညာလက်ကိုစူဝင်သောသူ့ပိုက်ဘေးတွင်ကတ်ထား၏ထို့နောက်ဖြည်းဖြည်းချင်းလက်ကောက်ဝင်မချိုးဘဲဒုတ်ကိုနောက်သို့လှည့်၏ပခုံးကိုနောက်သို့90ဒီဂရီလှည့်ပြီးတအားရိုက်ချလိုက်၏ခေါင်းသီးသည်ပြပီတတအတန်မြင်ပြီးအုတ်တိုင်းပေါ်မှဖြတ်ကားတဲ့တဲ့ကြီးပြေ၏ဦးတော်ဝင်သည်ဒုတ်ကိုထမ်းလျက်ပုံကြပန်းကြဟန်ကောင်းကောင်းဖြင့်ခေါင်းသီးသွားရာကိုကြည့်နေ၏ခက်လန်းလန်းမှဦးညိုလဲကလန့်အော်သည်ကြံပုံလေးကဇေယဝတီပဲလှတယ်ဗျို့ဥတော်ဝင်ကအိုက်တင်ခံထားပြီးအတန်ကြာလေးဆက်ရနေသည်ပြီးမှဟန်ပါပါဖြင့်ဒုတ်ကိုကန်တီတို့လှမ်းပေးလိုက်၏သူ့လားပြေဝင်မျက်နှာကြီးကိုပြုံး၍ဆို၏ခုလိုသာရိုက်ချက်ကောင်းနေရင်ကျွန်တော်တသက်လုံးလူပြိုကြီးလုံနေမယ်ဗျာရိုက်မကောင်းရင်တော့အိမ်ထောင်ပြုတ်ပစ်လိုက်တော့မယ်ပေါ့လေအဟဲအာသာဝရီနွယ်နီပန်းလေးကလည်းပွင့်လာရင်ပေါ့ဗျာဥမြင့်နွယ်ဥညိုလန်းနဲ့အခြားဖော်တူဖြစ်သူကိုနေဝင်းတို့ကလည်းအတီးတီးဒုတိယချက်ဆက်ရိုက်ကြ၏ရိုက်ကြပြီးဆက်လျှောက်လာကြ၏နေကြသွားချိန်မှာလေကြိုလေးကသွေးနေသောကြောင့်ညနေမှာตายရနေ၏ဒုတိယရရမည့်နေရာတွင်ဥတုဝင်းကကျေနပ်စွာဖြင့်ဆို၏ Iron Distant ပဲရှိတော့တယ်မှန်ချက်နဲ့ကျွန်တော်တစ်ခါမှဒီနေရာမရောက်ဘူးခမရကျေးဇူးပဲကိုမြင့်ွယ်ဥတုဝင်းသည်တန်ထုပ်နံပါတ်5ကိုတောင်းယူ၏လက်ကောက်ဝက်ကိုဘောလုံးရှိမှဖြုတ်ရမယ်ဟုတ်လားကိုမြင့်ွယ်ဟုတ်တယ်နောက်ကိုလည်းခတ်ဆောက်ဆောက်လေးဆွဲရှက်မဆွဲနဲ့လက်ကောက်ဝက်တော့မချိုးနဲ့โอเคဥတော်ဝင်းရိုက်ပြန်ဤခေါင်းသည်သည်ဗလီခွက်မျက်ခင်းဆက်လိုက်သားသွားကြဤဥတော်ဝင်းကတောက်ခေါက်သည်ခမရနဲ့တွေ့တာနောက်ကြတယ်ကျွန်တော်စားဥတွေဖတ်ပြီးဒုက္ခရောက်နေတာချန်ပီယံတွေကစားဥတွေထဲမှာသူတို့ရိုက်တာကိုရေးထားတာမဟုတ်ဘူးသူတို့ရိုက်တယ်ထင်တာကိုရေးထားတာဘယ်လိုခေါင်းရိုက်လှုပ်ရှားမှုတွေကအခက်သားတကယ်လှုပ်တာကတခုလှုပ်မိတယ်ထင်တာကတခုစားဥတွေထဲမှာရေးထားတာတွေကထင်တာတွေကိုရေးထားတာခေါက်လောက်စာအုပ်များတဲ့အာကစားနီဘဲမှာရှိတယ်လေခေါက်သမားခေါက်စာဖတ်တဲ့အာကစားသမားလည်းရှိမှမထင်ဘူးဒါပေမဲ့စာအုပ်ဖတ်ပြီးခေါက်သမားလည်းတယောက်မှမရှိဘူးခေါက်တကယ်တော်ချင်းရင်လက်တွေ့ပြပေးတဲ့ဆရာတူရှိကိုရှိရတယ်အမှန်ပဲပြောကျွန်တော်သဘောပေါက်သွားပြီအားလုံးနဲ့ဥမြင့်ွယ်ဤခေါက်သီးမှာဗလီခွက်နဲ့အနည်းဆုံးဖြစ်သောကြောင့်ဥမြင့်ွယ်ကနောက်ဆုံးမှရရသည်ဥမြင့်ွယ်ကတန်တုပ်နံပါတ်၈ဖြင့်တဝက်လွှဲပြီးဆက်ဆက်လေးရက်လိုက်၏ခေါက်သီးသည်လေမာတဝက်မြောက်ပြီးကြံတဝက်ကိုမြေမာလှည့်၍မြက်ခင်းပေါ်တက်သွား၏လေဦးအနေဥမြင့်ွယ်နှင့်ကိုနေဝင်းတို့ကသုံးချက်ဖြင့်ခေါက်သီးမြက်ခင်းအပေါ်ရောက်နေ၏ဥတော်ဝင်းနှင့်ဥညိုလတ်တို့ကလေးချက်ကြာမှမြက်ခင်းပေါ်ရောက်ကြသည်ငါးချက်ချင်းဖြစ်သောကြောင့်ဥမြင့်ွယ်နှင့်ကိုနေဝင်းတို့မှပါတော့ဆန်ချိန်ပြီးတော့ရိုက်နိုင်ခွင့်ရှိနေကြပြီတစ်ချက်ထဲဖြင့်ကျင်းဝင်လျင်ကအောက်ပါတစ်ချက်ဖြင့်ဝင်သူနိုင်ပြီးဟန်ဒီကပ်စနစ်အရဥတော်ဝင်းနှင့်ဥညိုလဲတို့ကနှစ်ချက်ဖြင့်ကျင်းဝင်ပြီး၆ချက်ဖြစ်သွားစေဥမြင့်ွယ်တို့ဤ၅ချက်နှင့်မတူယခုဥမြင့်ွယ်နှင့်ဥတော်ဝင်းကတစ်ဖက်ဥညိုလဲနှင့်ဥနေဝင်းတို့ကတစ်ဖက်ရိုက်နေကြခြင်းဖြစ်၏ဥတော်ဝင်းကဆို၏ကျွန်တော်လောဘမကြည့်ဘူးနှစ်ချက်နဲ့အဝင်လှုပ်ထားလိုက်မယ်ခမရအေးဆေးဆေးလှုပ်ပေါ်ကိုမြင့်ွယ်ဥတော်ဝင်းကနှစ်ချက်နှင့်ကျင်းဝင်သွား၏ဥညိုလဲလည်းနှစ်ချက်နှင့်ကျင်းဝင်သည်ကိုနေဝင်းခေါက်သည်ကဥမြင့်ွယ်ခေါက်သည်ထက်သုံးလက်မခန့်ကျင်းနှင့်ပိုဝေးသည်ကိုနေဝင်းကအရင်ကျင်းစင်ရသည်ကိုနေဝင်းဤခေါင်းသည်သည်ကျင်းနှုတ်ခမ်းဤမှကဝေပြီးလွဲသွား၏။တပေခန့်သာကျဲတော့သဖြင့်ဦးမြင့်ွယ်တို့ကကိုနေဝင်းကိုကျင်းမစိန်စေတော့ဘဲငါးချက်အဝင်ပေးလိုက်ကြ၏။ဦးမြင့်ွယ်ကကျင်းစိန်တုတ်ကိုခေါင်းသီးနောက်မြေပေါ်ချပြီးစိတ်ရှည်စွာချိန်၏။အကွာဝေးကဆဲပေခန့်ရှိသည်။မြက်ခင်းကအနှဲငယ်ချောက်ပြီးမာနေသောကြောင့်ခေါင်းသီးသည်လိန်အားကောင်းပြီးလွဲသွားခဲ့သောဒုတိယချက်၌ပင်ဝင်ရမလွယ်သည့်နေရာသို့ရောက်သွားနိုင်၏။ရင်းသို့ကြောက်၍လျှော့ရိုက်လျင်မညီသောမြေကြောင့်ကိုနေဝင်းကဲ့သို့ပင်ကပ်လွှဲနိုင်သည်သည်ဦးမြင့်ွယ်သည်ကြာကြာနာနာအချိန်ယူစပြီးခေါက်သီးကိုရဲရဲရိုက်လွတ်လိုက်၏ကျင်းထဲဂလောက်ကနေခေါက်သီးကျသွားတန်ကိုကြာရ၏မရှိမနှောင်းတွင်လက်ခုပ်တန်လေးတစ်ခုပေါ်လာ၏ဦးမြင့်ွယ်ကကင်ထားသောခါးကိုဆန့်ပြီးအတန်လာရာစီသို့လှမ်းကြည့်၏မွန်းမွန်းသည်လက်ခုပ်လေးတီးရင်ကလပ်အဆောက်အုံဘက်မှဦးမြင့်ွယ်ရှိရာသို့ရှောက်လာနေ၏မွန်းမွန်းနောက်မှဦးနေအောင်ကပြုံးရရင်လိုက်လာ၏ဦးမြင့်ွယ်ကမေး၏ကြည်စံမွန်မွန်ဘယ်တော့ကရောက်နေတာလဲတတိကိုလာကြူရင်မွန်မွန်ရောက်နေတာကြပြီဆရာရိုက်လာတာမြင်တာပဲတတိကအနောက်ရှက်မပေးရဘူးဆိုလို့မွန်မွန်ငြိမ်ငြိမ်လေးပြုနေတာကိုနေဝင်းကမွန်မွန်ကိုကြည့်ပြီး
အမလေးမုံမုံရဲ့နှောက်ရှက်လိုက်ရောပေါ့အခုအန်ကယ်လို့ရှုံးပြီဆရာတို့ကိုထမင်းကျွေးရတော့မယ်ဟုဆို၏မုံမုံကရွှင်ပြုံးစွာနဲ့ဥမျက်နယ်ကိုမေး၏ဆရာတို့နိုင်တယ်ပေါ့ဆရာကအခုတချင်းနဲ့တည်နိုင်တာပါတလန်လုံးဟောဒီဥတ္တဝင်းကရိုက်ပေးလာတာမုံမုံကဥတ္တဝင်းကိုလှမ်းကြည့်သည်ဥတ္တဝင်းကဖိုးလာမင်းမျက်နှာကြီးကိုပြုံးပြပြီးဆို၏မုံမုံဆရာကတိတ်ချဖို့ကောင်းတယ်သူ့ကိုသူနှိမ့်ချပြီးပြောတာအမှန်ကတော့သူကောက်ပင်ရိပ်လီစနစ်နဲ့ရိုက်သွားတာရှင်ကောက်ပင်ရိပ်လီစနစ်မုံမုံကကြပြဆရာမပဲကောက်ပင်ရိပ်လီစကားပညာကိုနားလည်တယ်မဟုတ်လားဟုတ်ကဲ့ရှင်တစ်ချက်ထဲနဲ့အပိုင်လောက်တာမဟုတ်လားဟုတ်တယ်အခုလဲမုံမုံဆရာတစ်ချက်ထဲနဲ့အပိုင်လောက်သွားတာမုံမုံကရဲ့ဤဆရာဥတ္တဝင်းကတိတ်စကားတတ်တာပဲဦးညိုလဲကဝင်ပြောဤတတ်ဆိုမုံမုံကလည်းဥတ္တဝင်းကလည်းကြပြဆရာပဲဟာရှင်တကယ်တကယ်ဒါပေမဲ့သူကသားချော့တဲ့ချင်းတွေရေးတာဘယ်လောက်ကောင်းသလဲဆိုအမျိုးသမီးတွေကသူ့ကိုကလေးဖေထင်လို့မစွန်းနာနဲ့လူပြိုကြီးလောက်ရတာကြည့်တော့ဥတ္တဝင်းကတဟဲရဲ့ပြီးဆို၏မစွန်းနာလားဒါမှမဟုတ်ဘဝမှာကောက်ပင်ရိပ်လီစနစ်ကျင့်သုံးဖို့အခွင့်ဆောင်နေတာလားဘယ်ပြောနိုင်မလဲမဟုတ်ဘူးလားကိုမြင့်နယ်ဟဲဟဲဥတ္တဝင်းနဲ့ပေါင်းဒီမှာကြာပြီဖြစ်တော့ကြောင်းစကားရိပ်ဘာထွက်ဒီကိုဥမြင့်နယ်သိ၏ထို့ကြောင့်ရဲမောပြီးစကားကိုဖြတ်၏ကဲအချိန်မရှိဘူးနိုင်ထားတာစားရတော့အောင်မယ်ပြန်ညဆိုအာလုံးကလပ်ဖက်လျှောက်လာကြသည်ကြံလူများကလပ်အတွင်းဝင်သွားရာမုံမုံနှင့်ဦးမြင့်နယ်ကြံရည်ဤမုံမုံကဆရာကိုတွေ့ရင်အိမ်ခေါ်မလို့လိုက်လာတာစောစောကပြောရောပေါ့မုံမုံရဲ့ဒီနေ့အစည်းအဝေးကရှိပြီးသားဖြစ်နေတာကိစ္စမရှိဘူးလေမနေ့ပြန်ညံ့နေတော့ဆရာလာရမယ်နော်ဦးမြင့်နယ်ကဖြေရန်စုတ်ဆိုင်နေဤကြည့်ဆရာကမုံမုံတို့ဤမလာချင်တော့ဘူးလားမဟုတ်ပါဘူးမုံမုံရဲ့ဆရာကဟိုတင်းအားနာလို့ပါဘာပြုလို့အားနာရမှာလဲဒက်ဒီကပြောတယ်ဆရာကျေးဇူးကိုသူဘယ်လိုဆက်အမှန်မသိဘူးတဲ့ဒီလောက်တောင်ကြီးမှမဟုတ်ပါဘူးကွအိုးဟုတ်ပါတယ်ဒါပဲနော်မနေ့ပြန်လာမယ်မဟုတ်လားဦးမြင့်ရယ်သည်စိတ်တွင်းမှတက်ပြင်းချလိုက်၏ကောင်းပါပြီဆရာလာခဲ့ပါမယ်ဆောဆောလာနော်စိတ်ချပါမုံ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 ဤမျက်နှာလေးသည်ပြုံးကြည့်သွား၏ကလပ်တွင်းမှဦးနေအောင်ပြန်ထွက်လာ၏ကဲပြန်ညမယ်သမီးဆရာကောမလိုက်ခဲ့ဘူးလားကျွန်တော်မနေ့ပြန်မှပဲလာပါမယ်ဦးနေအောင်ဆက်ဆက်တော့လာဆရာကျွန်တော်ရောတန့်ရောစောင့်နေကြတယ်ဦးနေအောင်တို့သားဖပြန်သွားကြသည်ကိုဦးမြင့်ရွယ်ကမျက်စိတစ်စုံကြည့်ချင်ရသည်ကြုံလာဆုံလာရသောကံကြမ္မာကိုအံ့ဩမိသည်ဩဟိုတုန်းကလည်းဒီလိုပင်ခောက်ကွင်းမှာပါဥတ္တဝင်းတို့အတိုက်လဲထွက်လာကြ၏ကဲကောက်ပင်ရိပ်လီဆရာကြီးသွားကြမယ်ဘယ်လိုခေါ်လိုက်တယ်ကိုတော်ဝင်းကောက်ပင်ရိပ်လီဆရာကြီးလို့ဟဲဟဲဟဲနေဦးခမရကိုအကောင်းမေးစရာတွေရှိသေးတယ်အိမ်ကြမှာပဲမေးမယ်ကဲသွားကြစို့အပိနာဆင်ပေးခဲ့ကြတယ်တော်လန်ညီကောင်မောင်နှမများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ